မျော်လင့်ခြင်းအသားတွင်အစီအစဉ်မှလေလိုင်းတန်တောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်တောတာရှင်များရှင်ခရစ်တက္ကီ2014ခုနှစ်ဧပြီလ24ရက်မြန်မာတက္ကီ1356ခုနှစ်တကူးလဆုပ်ဆယ်ရက်ကြာသပတေးနေ့မျော်လင့်ခြင်းအသားမြန်မာအစီအစဉ်များကိုစတင်တန်လွင့်နေပါရရှင်ရှင်များခင်ဗျာဒီတကူအာမြွန်လင်းချင်းအတန်မြန်မာအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာကီလိုဟတ်6033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာကီလိုဟတ်13625အနေစတင်ထုတ်လွှင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထုတ်လွှင့်မယ့်အစီအစဉ်များကတော့ရှင်နှစ်အတွက်မင်္ဂလာမိုးပတ်ဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္ဓာတို့ဖြစ်ပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင် No e time be a to no e a go shin a to no e la kai swe ywe lan pya du တောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည်းဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေတောတာရှင်များကျမ်းမာချမ်းသာတမှုကြပါစေမင်္ဂလာပါခင်ဗျာရှင်ယောဟန်ခရစ်ဝင်ခန်းကြီး1အငယ်5ကိုဖတ်ပါမယ်အလင်းသည်မောင်မိုက်နဲ့လင်း၍မောင်မိုက်သည်မခံမယူတောတာရှင်များခင်ဗျာကျွန်တော်ရဲ့အသက်တာမှာအကောင်းရဲ့အဆိုးရဲ့ဒါအမြဲတွန်တွဲနေတဲ့အရာတွေပါဒါတွေကိုကျွန်တော်တို့အမြဲရွေးချယ်နေကြရပါတယ်မိတ်ဆွေတို့အလင်းဆိုတာကတော့အမောင်ကိုခွင်းစေနိုင်ပါတယ်ဒါပေမဲ့အမောင်ကတော့အလင်းကိုလွှမ်းမိုးနိုင်တဲ့ထုံးစံတော့မရှိဘူးဆိုတာမိတ်ဆွေတို့လက်ခံနိုင်မယ်နဲ့တူပါတယ်ကျွန်တော်အနေနဲ့ဒီအကြောင်းကြောင့်ဖျားသင်ရဲ့ဂုဏ်တော်ကိုချီးမွမ်းခြင်းပါတယ်စိတ်ယောဂါကုဆရာဝန်တယောက်ဖြစ်တဲ့ I'm Corpet ဆိုတဲ့ပုဂ္ဂိုလ်ကစာအုပ်ထုတ်ရေးသားခဲ့ပါတယ်အဲ့ဒီထက်မှာတနေ့ကျတော့စီဝါရေးသမားတူသူ့စီကိုလာလေတဲ့သူကသူ့အကြောင်းလေးပြောပြတယ်သူကတိတ်တိတ်ပုံရထားတဲ့သားတူဖြစ်တဲ့အကြောင်းအခုတော့သူဟာမေတ္တာတရားကင်းမဲ့တဲ့မွေးစားမိဘများနဲ့အတူနေရတဲ့အကြောင်းသူအသက်18နှစ်အရွယ်လောက်မှာရံဖြစ်တဲ့တကြောင်အချုပ်ကျခဲ့ဘူးကြောင်ပြောပြပါတယ်အဲနောက်ပိုင်းမှာအချုပ်ကထွက်လာပြီးတဲ့နောက်ပိုင်းသူကုမ္ပဏီတစ်ခုမှာသူစီးရေးလုပ်ခဲ့တယ်ဆိုတော့ဒီအလုပ်ကလည်းသူ့အတွက်ဘာမှတော့မေမေရရအလုပ်မဟုတ်ပါဘူးဒါနဲ့နောက်ဆုံးမှာသူ3နှစ်အကြာအဲ့ဒီကုမ္ပဏီမှာသူအသက်အငယ်ဆုံးဌာနမှုတူဖြစ်လာခဲ့တယ်နောက်ထပ်5နှစ်အကြာမှာတော့သူဟာအဲ့ဒီကုမ္ပဏီမှာပဲအခြားဌာနမှုတစ်ယောက်နဲ့သူလက်ထပ်ပြီးတော့နောက်ပိုင်းမှာကိုပိုင်ကုမ္ပဏီကြီးတစ်ခုကိုတည်ထောင်ခဲ့တယ်။အခုသူဟာမိဘမဲ့ဘဝကနေသူကိုချင်းစာနာတရားရရှိပြီးတော့ဖခင်ကောင်းတယောက်ချစ်ချင်းမေတ္တာမှာသူတစ်ပါးနမူနာယူစရာကောင်းတဲ့သူတယောက်သူများအားကိုးရတဲ့သူတယောက်ဖြစ်အောင်ကြိုးစားပြီးတော့သူနေထိုင်နေဆိုတဲ့အကြောင်းပြောပြပါတယ်။ဒါကြောင့်စာရေးဆရာကြီးကသူတွေ့ဘူးခဲ့တဲ့သူတွေထဲမှာအခုပြောပြတဲ့သူကတော်တော်ကိုစိတ်ဝင်စားစရာကောင်းတယ်လို့သူဖော်ပြပါတယ်။အဲ့သူတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေကိုသူအခြေပြုပြီးတော့သူဘလို့ကောက်ချက်ချလဲဆိုတော့ကျွန်တော်တို့ကောင်းကောင်းနားမလည်နိုင်သောစွမ်းအားတစ်ခုဟာဆိုရင်တဲ့ကျွန်တော်တို့ရဲ့ကိုယ်စိတ်နှစ်ပါးကိုကြမ်းမအောင်မြင့်တင်ပေးနေတယ်တဲ့ကျွန်တော်ပို့ပြီးတော့အံ့ဩတာကတော့ဖျားနာခြင်းမဟုတ်ဘဲနဲ့အဲ့ဒီဖျားနာနေတဲ့ယောဂါကနေတည်နိုင်တဲ့ဒဏ်ရာကနေပြန်ပြီးတော့ကြမ်းမာလာခြင်းဖြစ်တယ်လို့ဆိုတော့စာရေးဆရာကသူအဲ့လိုကောက်နှုတ်ချက်ချပါတယ်စိတ်အထူးကုဆရာဝန်ကြီးကသူရေးသားထားခဲ့တဲ့အထက်မှာနောက်ဆုံးဘာဖော်ပြလဲဆိုတော့ဒီကဘာစက်ကြာဝလာကြီးကတိန်ဆောင်နေတယ်ဘာကြောင့်လဲဆိုတာလူတိုင်းကြိုးစားရှာဖွေကြတဲ့အထက်မှာအကောင်းဆုံးဝေါ်ဟာရအတိတ်ပဲကတော့ဒါကဖျားသခင်ကျေးဇူးတော်ကြောင့်ဖြစ်တယ်ဆိုတာသူဖော်ပြထားပါတယ်မိတ်ဆွေတို့ကျွန်တော်တို့အသက်တာမှာလည်းပဲတကယ်အံ့ဩဖွယ်ရာအဖြစ်ပျက်တွေနဲ့ကြုံတွေ့နေကြမှာပါဒီစိတ်ယောဂအထုကုဆရာဝန်ကြီးကတော့သူ့ရဲ့နောက်ဆုံးအဆုံးသတ်ချက်မှာတော့သူဟာတကယ်အမှန်တရားစစ်စစ်ကိုသူတွေ့ခဲ့ပါတယ်။ကဘာကြီးဘလောက်ပဲဘာကြောင့်မဲဆောင်းဆောင်းလူရဘလူအကြောင်းကြောင့်မဲစိတ်တရားရာကောင်းမွန်လာခဲ့ပြီမဲ့တကယ်အမှန်ကတော့ဖရာသခင်ကျေးဇူးတော်ဆိုတာသူနားလည်ခဲ့ပါတယ်။ဒါကြောင့်မို့အမှန်တရားအလင်းဟာအမှောင်ကိုဖြိုခွင်းနိုင်ပါတယ်။ဒါကြောင့်မိတ်ဆွေတို့ကျွန်တော်ရဲ့အတိတ်အချိန်ကဘလို့ပဲဖြစ်နေခဲ့ပါစေယခုပြစ္ဆုတ်ပံအချိန်နဲ့ရှေ့လာမယ့်အနာဂတ်အချိန်ကာလမှာတော့ဒီအမှန်တရားအလင်းကိုယထားမယ်ဆိုရင်
ကျွန်တော်တို့ဖျားသခင်ကျေးဇူးတော်အကြောင်းကိုပို့ပြီးတော့နားလည်လာကြပါလိမ့်မယ်မိတ်ဆွေသူသခင်သည်AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖင်အမှုတော်အတွက်ဆက်ကပ်တည်ဆူရေးဆက်တည်ကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာဝရဖျားရှင်ကနေတင်းတို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲ
အမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာဖျားသခင်ဖန်ဆင်းတော်မူသည်များအရာတွေဟာအင်မတန်မှကောင်းမြတ်လာပါတယ်ဒါပေမဲ့လူတွေကြောင့်ကဘာပတ်ဝန်းကျင်ဟာပြောင်းလဲမှုတွေဖြစ်ပေါ်ခဲ့ပါတယ်ဒီလိုပြောင်းလဲမှုတွေကိုသိရှိပြီးပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေမှာဘလို့ပါဝင်ကူညီဆောင်ရွက်နိုင်မလဲဆိုတာစဉ်းစားကြစို့နော်တော်တရှိများရှင်ဆွီဒီနိုင်ငံဟာသုံးသမျှပစ္စည်းကိုပြန်လည်အသုံးချစေနိုင်တဲ့နိုင်ငံလို့အမည်ကောင်းရတဲ့နိုင်ငံဖြစ်တယ်ဆွီဒီနိုင်ငံသားတွေဟာကုန်ထုတ်လုပ်မှုမှာဖြစ်ဖြစ်နေ့စဉ်သုံးတဲ့ပစ္စည်းတွေကိုပဲဖြစ်ဖြစ်ထုတ်လုပ်သုံးစွဲတဲ့အခါမှာပြန်လည်အသုံးပြုနိုင်တဲ့ကုန်ကြမ်းမျိုးကိုရွေးချယ်အသုံးပြုလေးရှိကြပါတယ်သူတို့တိုင်းပြည်မှာလည်းလူသေးအလောင်းတွေကိုမိရှို့သူဂျိုဒါတွေလုပ်ခဲ့တယ်ဒီနည်းကအန္တရာယ်ဖြစ်စေတဲ့ဓာတ်တွေကိုထုတ်လွတ်စေတယ်။မြေမြုပ်တကြွတာပိုဆိုးသေးတယ်လို့ဆိုတယ်။ကုဆက်ယောဂါတွေကမြေအောက်ရေထဲကနေကုဆက်နိုင်တယ်။အဖိုးတန်မြေနေရာတွေကိုဆုံးရှုံးသေးတယ်။ဆွီဒင်အမျိုးသမီးသိပ္ပံပညာရှင်ဖြစ်တဲ့ဆူဆန်ဒါဝီလော့မီဆတ်ကပတ်ဝန်းကျင်ထိန်းသိမ်းရေးကိုအထောက်အကူပြုတဲ့တကြွနည်းသစ်တစ်ခုတီထွင်ပေးခဲ့တယ်။အဲ့ဒီနည်းကသဘာဝပတ်ဝန်းကျင်ကိုတိတ်အကျိုးပြုတဲ့အပြင်လူမှုရေးကိုလည်းအလေးဂရုပြုရာရောက်တယ်လို့ဆိုရဲတကြိုတဲ့နီးကတော့သေဆုံးသူရဲ့ရုပ်ကလကို၃ညအောင်196ဒီဂရီစင်တီဂရိတ်အေးဆက်နေတဲ့နိုက်ထရိုဂျင်အရေးရန်စိမ်းရေထဲမှာထည့်စင်ရပါတယ်အေးခဲကျွတ်ဆတ်သွားတဲ့အထိစိမ်းရပါတယ်ပြီးလို့ရှိရင်အစသေးသေးလေးတွေဖြစ်အောင်ဖြည်းဖြည်းချင်းဖဲ့ချွေပြစ်ရတယ်ပြီးတော့အမုန့်ဖြစ်အောင်လုပ်တယ်အမုတ်တွေကို6တွေ့အောင်လုပ်ရတယ်။အဲ့ဒီအမုတ်6တွေကိုမြေမုတ်မီးသွေးမုတ်ပြောင်းဘူးမုတ်တို့ရောထားတဲ့အိုးထဲထက်ပိတ်ပြီးမြေကြီးထဲမြုပ်ထားတယ်။6လကြာပြီးတဲ့နောက်အဲ့ဒီထည့်ထားတဲ့အမုတ်တွေဟာတိတ်ကောင်းတဲ့မြေဩဇာဖြစ်လာတယ်။တဘာဝမြေဆွေးမြေဩဇာဖြစ်သွားတယ်။အဲ့ဒီမြေဆွေးအိုးကိုမြေကြီးထဲထပ်ထည့်မြုပ်တဲ့တစ်ချိန်တည်းမှာဆွေမျိုးသားချင်းတွေကမိမိတို့ကြိုက်နှစ်သက်တဲ့အသက်ရှည်ပင်တမျိုးမျိုးရဲ့မျိုးစေ့ကိုတပါတဲ့ထည့်ဆိုင်နိုင်တယ်။တစ်နှစ်လောက်ကြာသွားတဲ့အခါမှာသေဆုံးသူရဲ့ခန္ဓာကိုယ်မြေဩဇာမုံတွေဟာသစ်ပင်ထဲကိုဝင်ရောက်သွားပြီးသစ်ရွက်တွေသစ်ကိုင်းတွေထဲရောက်သွားတယ်။သစ်ပင်ရဲ့အစိတ်ပိုင်းတစ်ခုခုဖြစ်သွားပြီးလေပြေလေညင်းတိုက်ခတ်တဲ့အခါမှာသစ်ပင်ရဲ့သစ်ရွက်သစ်ကိုင်းတို့ရဲ့တရှဲရှဲမြည်တမ်းတွေဟာဆွေမျိုးသားချင်းတွေကိုနှုတ်ဆက်စကားပြောကြားနေသလိုခံစားရတယ်လို့ယူဆကြပါတယ်။ဒါကြောင့်ဆွီဒင်နိုင်ငံဒေသအစိုးရကနေ့ညတိုင်းမှာဘုံသင်းကျိုင်းမြေတွေကိုသတ်မှတ်ပေးထားတယ်။အခုခါမှာလူတိုင်းလူတိုင်းဟာမိမိရဲ့သေတန်းစာမှာမိမိသေဆုံးပြီးတဲ့နောက်ဘယ်လိုအပေမျိုးဖြစ်ချင်တယ်ဆိုတာကိုရေးသားမှတ်ကြားခဲ့ကြတယ်လို့သိရပါတယ်။တောတန့်ရှင်မိတ်ဆွေများရှင်။သေတဲ့သူရဲ့ခန္ဓာအမှုန့်တွေဖြစ်ပေမဲ့ပေါက်လာတဲ့သစ်ပင်ဟာသေတဲ့သူမဟုတ်ဘူးဆိုတာသိနိုင်ပါတယ်။ဘာကြောင့်လဲဆိုရင်ဖယားရှင်ရဲ့နှုတ်ကပတရားတော်ကဖယားသခင်ဟာမြေမုတ်ဖြစ်လူကိုဖန်ဆင်းပြီးနှကောင်းမှဇီဝအသက်ကိုမှုတ်သွင်းလိုက်ခြင်းဖြစ်အသက်ရှင်တဲ့လူဖြစ်လာတယ်။လူသေးလွန်တဲ့အခါမှာဇီဝအသက်ကိုဖယားသခင်ရုပ်သိမ်းလိုက်ပြီးလူရဲ့ခန္ဓာဟာမြေမုတ်ဖြစ်လို့မြေမုတ်အဖြစ်ပြန်သွားကြရတယ်။နှုတ်ကပတရားတော်ကဖော်ပြထားတယ်။ဒါကြောင့်သေတဲ့သူခန္ဓာဟာကောင်းတဲ့မြေဩဇာဖြစ်ပါတယ်အသက်ရှင်တဲ့လူဟာသေးမှကိုသိတယ်သေတဲ့လူကတော့ဘယ်အရာကိုမှမသိပါဘူးအကျိုးအပြစ်လည်းမခံရပါဘူးသူ့ကိုလည်းမေ့တတ်တယ်သူ့ရဲ့ချစ်ချင်းမုန်းချင်းညှူးဆူးချင်းလည်းပျောက်ပြက်တယ်နေအောက်မှပြုတ်သမျှသောအမှုကိုသူတစ်ပါးနဲ့ရောနှော၍မဆန်ရဆိုပြီးနှုတ်ကပတရားတော်မှာဖော်ပြထားပါတယ်ဒါကြောင့်တောတရှိမိတ်ဆွေပေါင်းတို့သေလို့ရင်မြေဩဇာပြုတ်လို့ပြီးသစ်ပင်ဆိုင်လို့ရပါတယ်အင်မတန်မှကောင်းမွန်တဲ့လှုပ်ဆောင်မှုဖြစ်တယ်ဆိုလိုချင်တာပတ်ဝန်းကျင်ထိမ့်သိမ့်ဖို့ရာမိမိတို့ပတ်ဝန်းကျင်မှာအရေးရရှိဖို့ဆွေရင်အစိုးရကသစ်ပင်တွေကိုစိုက်ပျိုးဖို့လိုကြောင်းဖော်ပြခြင်းဖြစ်ပါတယ်သစ်ပင်ဖြစ်ရင်တနည်းပျက်စီးသွားပါလိမ့်မယ်ပျက်စီးခြင်းမရှိတဲ့အိုနာတည်ချင်းကင်းတဲ့ကောင်းကင်ဘုံကို
ောက်ရှိနိုင်ဖို့ကမ္ဘာလောကကိုဘုံတကူအပြစ်နဲ့ကြွားရောက်လာပြီးယုံကြည်သူတွေကိုလာရောက်ခေါ်ဆောင်မဲ့ယေရှုခရစ်တော်ကိုသာစောင့်မြော်ရင်ချီဆောင်ခြင်းမှာမိမိပါနိုင်အောင်ကြိုးစားကြပါစို့လို့အားပေးလိုပါတယ်တော်တရှင်ပေါင်းမိမိတို့ရဲ့ပတ်ဝန်းကျင်အခြေအနေဘယ်လိုဖြစ်ပြနေတာလဲဆိုတာနာတော်တာစီရင်ကိုစိတ်နှဖျားရွှေလန်းချမ်းမြေ့ကြပါစေရှင် AWR မျော်လင့်ချင်းအတန်တော်တရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္တဖြစ်ပါတယ်တော်တာရှင်များခင်ဗျာစာဖတ်သူကဏ္ဍကနေကျွန်တော်လာမျိုးဝင်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကဏ္ဍမှာတော့ဖခင်သခင်ရဲ့တန်ရှင်သောဝိညာဉ်တော်တိုက်တွန်းနှိုးဆော်မှုကြောင့်ရေးသားပြုစုကြတဲ့စာရေးဆရာကြီးများရဲ့စာအုပ်စာပေများကနေရွေးယူကောက်နှုတ်ဖော်ပြခြင်းဖြစ်ပါတယ်ဒီကနေ့မှာတော့စာရေးဆရာကြီးမတ်ဖန်လီရေးသားပြုစုတဲ့မမေ့အပ်သောနေ့ဆိုတဲ့စာအုပ်ကနေကောက်နှုတ်ထားတာဖြစ်ပါတယ်ဗျာဒိတ်ကျမ်းဟာဖခင်သခင်ကိုကိုးကွယ်ဖို့ခေါ်ဖိတ်နေတဲ့ကျမ်းစာလည်းဖြစ်ပါတယ်ဖခင်သခင်ကိုကြောက်ရွံ့ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းငင်မြေကြီးသမုတ်တရားစမ်းရည်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလောပရိသတ်အခန်းကြီး14အငယ်9မှာဖော်ပြထားတာပါဒီသတင်းစကားကျွန်တော်တို့အားလုံးအတွက်ဖြစ်ပါတယ်ဒီသတင်းစကားဘာသာကွဲများအတွက်မဟုတ်ပါဘူးဂိုင်းကနကွဲများအတွက်လည်းမဟုတ်ပါဘူးဖခင်ကြောင့်တစ်ခုအတွက်လည်းမဟုတ်ပါဘူးအခြားတစ်ခုအတွက်လည်းမဟုတ်ပါဘူးဖခင်သခင်လူများအားလုံးအတွက်ခေါ်ယူခြင်းလည်းဖြစ်ပါတယ်ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ခေါ်တဲ့သတင်းစကားဖြစ်ပါတယ်ကောင်းငင်မြေကြီးကိုဖန်ဆင်းတော်မူသောဖန်ဆင်းရှင်ကိုဘလို့ဝတ်ပြုကိုးကွယ်နိုင်ပါသလဲဖန်ဆင်းချိန်မှာဖခင်သခင်အစွမ်းတင်ကေတာကိုဘလို့ခြံထားပေးပါသလဲဗျာဒိတ်ကျမ်းဟာနောက်ဆုံးကျမ်းစာဖြစ်ပါတယ်နောက်ဆုံးကျမ်းကိုသိရှိနားလည်ဖို့ကျမ်းရဲ့အစစာအုပ်ကိုလည်းသိရှိနားလည်ဖို့လိုအပ်ပါတယ်ဒီနေ့ကြီးမားတဲ့ပြဿနာကတော့နားလည်ဖို့ဖန်ဆင်းခြင်းအချိန်ကာလမှာရှိတဲ့အကြောင်းအရာတွေကိုနားလည်မှဖြစ်ပါမယ်။ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ဗျာဒိတ်ကျမ်းရဲ့လူမျိုးတိုင်းကိုခေါ်ယူနေခြင်းဟာကျမ်းစာကဘာဦးကျမ်းမှာအစပြုခဲ့ပါပြီ။မှန်ကန်တဲ့ဝတ်ပြုကိုးကွယ်မှုဆောင်ဖို့ဟာတမန်ကျမ်းစာတစ်ခုလုံးမှာဖန်ဆင်းရှင်ကိုကိုးကွယ်ဖို့အဓိကပါ။ကျမ်းဂန်ရဲ့အရေးကြီးဆုံးဆောင်ဖို့တစ်ခုလည်းဖြစ်ပါတယ်။ဗျာဒိတ်ကျမ်းရဲ့အချက်ချာကတော့မှန်ကန်တဲ့ဝတ်ပြုကိုးကွယ်နည်းနဲ့မှားတဲ့ဝတ်ပြုကိုးကွယ်မှုပြဿနာကိုဖော်ပြထားတာတွေ့ရပါတယ်။ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ဆိုတဲ့အချက်ပြဿနာရဲ့အလဲဘဟုမှာရှိပါတယ်။ကျွန်တော်ရဲ့ကနဦးအစကိုပြန်သွားပြီးတော့ကျွန်တော်ရဲ့အနာဂတ်ကိုနားလည်ဖို့စူးစမ်းကြည့်ပါ။ပထမစာအုပ်အစကဘာဦးကျမ်းကိုပြန်သွားပြီးကျမ်းအဆုံးဗျာဒိတ်ကျမ်းကိုနားလည်ဖို့စူးစမ်းကြည့်ပါ။ဒီနေ့ရှုပ်ထွေးအံ့ဩစရာဖြစ်တဲ့ကဘာကြီးဟာတမန်ကျမ်းစာမှာဖော်ပြတဲ့အတိုင်း6ရက်အတွင်းဖန်ဆင်းခြင်းခံရပါတယ်။ပုံမရှိပန်းမရှိအဆိုင်ခဲမဲမဲကြီးကိုကဘာကြီးအဖြစ်သူ့ရဲ့နှုတ်တော်အဖြစ်တည်ရှိစေခဲ့ပါပြီ။အလင်းရောင်ကိုထွန်းလင်းစေခဲ့ပါတယ်။လေဓုကိုဖုံးအုပ်စေပါတယ်။စံကြောင်မြည်ရီတွေကိုဒီကဘာကြီးပေါ်မှာတင့်တယ်စေလိုက်ပါတယ်။ရောင်စုံပန်းလေးတွေအပင်လေးတွေအမျိုးမျိုးနဲ့ခြေတလိုက်ပါတယ်ဒီပြင်တက်ရှိတတ္တဝအမျိုးမျိုးကိုခုံပေါက်မြူးတူးနေတဲ့ပုံစံလေးနဲ့တွေ့ရပါလိမ့်မယ်ဖခင်သခင်ဖန်ဆင်းခဲ့တဲ့အရာအားလုံးဟာအင်မတန်မှကောင်းမွန်တဲ့အရာများပါဖန်ဆင်းရှင်ဟာအထွတ်အထိပ်အကြီးမားဆုံးဖန်ဆင်းမှုအတွက်ဒီအကြောင်းအချက်နဲ့အဆုံးသတ်လိုက်ပါတယ်ကပောက်ကျန်းခန်းကြီးတင်ငွေ26-29မှာငါတို့ပုံသဏ္ဍာန်နဲ့အညီတသဏ္ဍာန်ဒီလူကိုဖန်ဆင်းကြတော့ထို့သောဖခင်သခင်ဒီပုံသဏ္ဍာန်နဲ့အညီလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းသည်ကျွန်တော်လူသားများဟာဒီတဲ့ကြီးမြတ်တဲ့ဂုံပြုခြင်းရှိမှမဟုတ်တော့ပါဘူး။ဖခင်သခင်ဟာဒီတဲ့ကြီးမြတ်တဲ့မျက်နှာခုံမြမှုစေတနာခြင်းမျိုးဒီတဲ့ပို့လို့တော့ပေးနိုင်မှာမဟုတ်တော့ဘူးလို့ကျွန်တော်ယူဆပါတယ်။လူသားတွေဟာဖခင်သခင်ရဲ့ပြောင်မောက်တဲ့ဖန်ဆင်းမှုလက်ရာတစ်ခုပဲဖြစ်ပါတယ်။သူ့ရဲ့အကြီးမားဆုံးချစ်ခြင်းမေတ္တာလည်းဖြစ်ပါတယ်။ဒီချစ်ခြင်းမေတ္တာဟာကျွန်တော်တို့မျှဝေခံစားဖို့လည်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဖခင်သခင်ကအချင်းတို့များပြားစွာမွေးဖွားကြလော။မြေကြီးကိုပြည့်စေကြ၍ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာတွားတက်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူပါれအာဒံနှင့်အေဝတို့ကို6ရက်မြောက်တဲ့နေ့မှာဖန်ဆင်းပြီးတဲ့နောက်တမန်ကျမ်းစာကထိုတို့ကောင်းကင်မြေကြီးနှင့်တကွခတ်သိမ်းသောတစားတို့သည်ပြည်စည်းလျက်ရှိကြ၏ဖန်ဆင်းခြင်းအလောက်ကတော့6ရက်နဲ့ပြီးမြောက်ခဲ့ပါပြီတကယ်အချိန်တူတူလေးတည်းမှာပဲဖြစ်ပါလိမ့်မယ်တို့ပေမဲ့ဖရာသခင်အတွက်တော့ဒါမဖြစ်နိုင်စရာအကြောင်းမရှိနိုင်ပါဘူး။တမန်ကျမ်းစာမှာဖော်ပြထားချက်ကသာဝရဖရာမိန့်မွတ်ဆို၍မွတ်ဆိုတော်မူသည့်အတိုင်းဖြစ်၏။အမိန့်တော်ရှိ၍မိန့်တော်မူသည့်အတိုင်းလည်းတည်လျက်နေ၏လို့စာတန်ကျမ်းခန်းကြီး33အငယ်9မှာလို့ဖော်ပြထားပါတယ်။အာဒံနဲ့အေဝါတို့ဟာဖန်ဆင်းခြင်း
ခံရပြီးတဲ့နောက်6ရက်မြောက်နေ့မှာပူပြင်းတဲ့နေလုံးကြီးမိုးကုတ်ဆက်ဝဲအောက်ကိုဆင်းသွားတော့မြင်လိုက်ရတဲ့ခါသူတို့အင်မတန်မှအံ့ဩသွားပါလိမ့်မယ်။ကပောက်ကျန်းမှာပါတဲ့ဖန်ဆင်းခြင်းအကြောင်းဟာဒီနေရာမှာအဆုံးမသတ်သေးပါဘူး။တမန်ကျမ်းစာမှာဖော်ပြချက်ကတတမနေ့ရက်ရောက်ရင်ဖျားသခင်သည်ဖန်ဆင်းတော်မူသောအမှုကိုလက်ဆက်တတ်တော်မူပြီး၍ဖန်ဆင်းသမျှသောအမှုရာတို့သည်ပြီးစီးပြီးမှထိုတတမနေ့၌ငြိမ်ဝှက်စွာနေတော်မူ၏လို့ကပောက်ကျမ်းအခန်းကြီး၄အငယ်၄မှာဖော်ပြထားပါတယ်။တော်ရရှင်တို့ခင်ဗျာ။ဘာကြောင့်ဖျားသခင်ရက်နာတော်မူပါသလဲ။သူမောပန်းလို့တော့မဟုတ်ပါဘူး။ဖျားသခင်ကဘယ်တော့မှမောပန်းတယ်လို့မရှိဘူးဆိုတာပြောဖက်ကြီးဟေရှာယဖော်ပြထားပါတယ်။စကြဝဠာကြီးကိုဖန်ဆင်းတဲ့ဘုရားရှင်ဟာသူဖန်ဆင်းခဲ့သမျှကိုကောင်းမြတ်ခြင်းဖြစ်ကြောင်းကြေညာမှုရှိကြောင်းကိုတော့ပြသပါတယ်။ဘုရားသခင်ဟာဒီကဘာမြေကြီးရဲ့ပထမ6ရက်ပတ်လုံးဖန်ဆင်းခဲ့သမျှအလုတ်ကိုသူအားရကြေညာပါတယ်။ပြီးတဲ့အခါဘုရားသခင်ကထူးခြားတဲ့လှုပ်ရက်တစ်ခုကိုဆက်ပြီးတော့လှုပ်ပါတယ်။ထိုတတ္တမနေ့ကိုဘုရားသခင်သည်ကောင်းကြီးပေး၍တန်ရှင်းစေတော်မူ၏။အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံတို့သည်ပြီးစီးပြီးသောကြောင့်ထိုနေ့ရက်၌ညင်ဝတ်စွာနေတော်မူ၏။ကပောက်ကျန်ခန်းကြီးနှင့်အငယ်၃မှာကိုကဲ့သို့ဖော်ပြထားတာပါ။ဖန်ဆင်းခြင်းပေးထားတဲ့တတ္တမနေ့ဥပုဘ္ဟာကျွန်တော်တို့လူသားများဘယ်အခြေအမြစ်ကလာတယ်ဆိုတော့တတိယအောင်မေ့စရာဘုရားသခင်ကျွန်တော်တို့ပေးခဲ့တယ်မဟုတ်ပါလား။ဖျားသခင်ကတတ္တမနေ့ကိုကောင်းကြီးပေးတယ်လို့တမန်ကျမ်းစာဖော်ပြထားပါတယ်။တတ္တမနေ့ကိုမခမ်းမချောက်နိုင်တဲ့စမ်းပေါက်တစ်ခုအဖြစ်ဝိညာဉ်လန်းဆန်းဖို့ထာဝရင်မိွဲဖို့ဖြစ်ပါတယ်။နောက်ပြီးတော့တတ္တမနေ့ကိုဖျားသခင်တန်ရှင်းစေတော်မူတယ်။ဒီနေ့ရက်ကိုတီးခြားခွဲထုတ်ပြီးတော့တန်ရှင်းတဲ့နေ့အဖြစ်တတ်မှတ်လို့တတ္တမနေ့ရောက်တိုင်းကျွန်တော်တို့အစပထမဘယ်ကလာသလဲဆိုတော့သတိရနိုင်တယ်မဟုတ်ပါလား။သတိရအောင်မေ့ဖို့လည်းဖျားသခင်ပြင်ဆင်ထားတာပါ။ဒါကြောင့်တတ္တမနေ့ဖြစ်တဲ့ဒီနေ့မှာအချက်၃ရက်တွေ့ရပါ။နံပါတ်၁ကတော့ထိုနေ့ရက်ကိုကောင်းကြီးပေး၏။နံပါတ်၂ကတော့တန့်ရှင်းစေတော်မူ၏။နံပါတ်၃ကတော့ထိုနေ့ရက်မှာညင်ဝတ်စွာနေတော်မူ၏လို့တွေ့ရပါတယ်။ကြောင့်ဖရာသခင်ကပထမနေ့ရက်ရောက်တော်၎င်း၊တတိယနေ့တော်၎င်း၊ပြင်စမနေ့ကို၎င်းအခြားသောနေ့တစ်ခုခုကို၎င်းဖရာသခင်ကောင်းကြီးတော်မပေးခဲ့ပါဘူး။တတ္တမနေ့ကိုသာကောင်းကြီးပေးခဲ့တယ်ဆိုတာထင်ရှားပါတယ်။ဓမ္မရာဇဝင်ကျုပ်ပထမဆောင်အခန်းကြီး၁၈အငယ်၂၈မှာဖော်ပြထားတဲ့အတိုင်းဖရာသခင်ကောင်းကြီးပေးတဲ့အရာသည်ထာဝရင်ကောင်းကြီးပေးခဲ့ပါတယ်။ဖျားသခင်ကောင်းကြီးပေးခြင်းသည်ဖျားသခင်တည်နေမှုကိုတွင်ပေးခြင်းဖြစ်ပါတယ်ဖျားသခင်ဟာတတ္တမဏိဘုကောင်းကြီးပေးတယ်သူ့ရဲ့တကူကြီးမားမှုကိုဖန်ဆင်းခြင်းနဲ့ဖော်ပြတယ်အဆုံးမရှိတဲ့ချစ်ချင်းမေတ္တာကိုလည်းဖော်ပြတယ်အပြင်သူ့ရဲ့ထာဝရင်ကြီးမားတဲ့နမိတ်လက္ခဏာကိုလည်းပြသတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်ဥပုံနေ့တိုင်းမှာစကြဝဠာကြီးရဲ့ဖန်ဆင်းရှင်ကိုဝတ်ပြုကိုးကွယ်တဲ့အခါကျွန်တော်တို့ဟာဖျားသခင်အထူးကောင်းကြီးမင်္ဂလာကိုခံစားရရှိနိုင်ပါတယ်သူ့ရဲ့ငြိမ်းချမ်းမှုကောင်းကြီးမင်္ဂလာကိုရရှိနိုင်ပါတယ်။သူ့ရဲ့ရောက်ရှိလာမှုကိုခံစားနိုင်ပါတယ်။ပြန်လည်ရှင်သန်ခြင်းရှိမှုတွေလည်းကောင်းကြီးကိုရရှိပါတယ်။ကျွန်တော်ရဲ့အသက်တာရဲ့စစ်မှန်တဲ့အဓိပ္ပာယ်ကောင်းကြီးမင်္ဂလာကိုလည်းရရှိနိုင်ပါတယ်။ဥပုံနေ့ကောင်းကြီးမင်္ဂလာဟာပျော်ရွှင်မှုနဲ့ပြည့်ဝတဲ့နှလုံးသားရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဖန်ဆင်းတော်မူသောဘုရားသခင်ကိုဝတ်ပြုကိုးကွယ်ခြင်းမှသာရရှိနိုင်ကြောင်းတွေ့ရပါလိမ့်မယ်။ဥပုံနေ့နဲ့ပတ်သက်ပြီးအချို့လူတွေကတပတ်မှာတရက်ကိုတီးတန့်ရွေးပြီးတော့ဝတ်ပြုဖို့မလိုပါဘူး။ဖျားကိုဝတ်ပြုဖို့ဆိုတာကိုကြိုက်တဲ့ရက်တရက်ရက်ကိုရွေးရင်ရတာပဲလို့ဆိုကြပါတယ်။အဲ့လိုလုပ်လို့ရောရပါသလား။ကျွန်တော်ဥပမာတစ်ခုပေးရမယ်ဆိုရင်လူတစ်ယောက်ဟာညီမ6ယောက်ရှိတဲ့မိန်းမတူကိုလက်ထပ်ယူခဲ့ပါတယ်။သူ့ရဲ့မိန်းမအပါဝင်ညီမအားလုံး9ဦးပေါ့။လက်ထပ်မိန်းလာအခမ်းအနားပြီးသွားတဲ့အခါသူကကိစ္စမပြီးပြတ်သေးတဲ့သူ့ရဲ့ဇနီးကိုအပြင်မှာကားထဲကနေထိုင်ပြီးတော့စောင့်ပါတယ်။သူတို့ပြားရီဇန်ခီးထွက်ဖို့ပါပဲ။အဲ့ဒီချိန်မှာအချားညီမတူကသူ့ဘေးမှာဝင်ထိုင်ပြီးတော့တွားကြစို့လို့ပြောလိုက်ပါတယ်။ဒါနဲ့သူကအားအားတင်သွားတယ်။ငါမင်းကိုလက်ထပ်ယူတာမဟုတ်ဘူးလေ။မင်းအမကိုလက်ထပ်ခဲ့တာလေလို့အဲ့လိုသူပြောလိုက်တဲ့အခါအမျိုးသမီးကဘလို့ပြန်ဖြေလဲဆိုတော့ဘာထူးလို့လဲ။ကျမလည်းခုနှစ်ဦးတည်းကတူးပဲလေလို့ဖြေလိုက်ပါတယ်။တော်ရရှင်တို့ခင်ဗျာထူးလားမထူးလားလက်ထပ်ခဲ့တဲ့ဇနီးမောင်နှံနှစ်ဦးအတွက်ကတော့ထူးတာပေါ့။သူ့အတွက်တီးတန့်ထားတဲ့မိန်းမဖယ်ထားပြီးသားလေ။အမျိုးသမီးတိုင်းမတူပါဘူး။ဒီလိုပါပဲနေ့ရက်တာလည်းအတူတူမဟုတ်ပါဘူး။ကျူးလူမျိုးမပေါ်ခင်နှစ်ပေါင်း 2,300 မတိုင်ခင်တည်းကဥပုံနေဟာဘုရားသခင်ဖန်ဆင်းပေးခဲ့ပါတယ်။ဣသရေလလူမျိုးတို့ဟာသူတို့ရဲ့ဇင်းမြစ်ကိုအာဗြဟံကိုကောက်ကြောင်းပြန်ယူကြည့်ပါ။အာဗြဟံရဲ့သားဣဇက်သားနှစ်ဦးကနေယာကုပ်နောက်တစ်ကြိမ်ဣသရေလ12မျိုးအုပ်စုဖြစ်လာခဲ့တယ်။အာဗြဟံဣဇက်ယာကုပ်တို့ဖန်ဆင်းပြီးတဲ့နောက်ပိုင်းနှစ်ပေါင်း 2,000 ကျော်တဲ့အချိန်မှာအသက်ရှင်တဲ့သူများဖြစ်ကြပါပြီ။ယူဒာလူမျိုးတွေမပေါ်ခင်တည်းကဘုရားသခင်ရဲ့လူတွေဟာဥပုံနေကိုအကြိမ်ပေါင်းတသိန်းကျော်မကစောင့်ထိန်ခဲ့ပြီးပါပြီ။ဥပုံနေဟာလူမျိုးတိုင်းစောင့်ဖို့ဖန်ဆင်းခဲ့တာပါ။အသက်ကိုပေးခဲ့တဲ့ဘုရားရှင်ကိုဝတ်ပြုချီးမွမ်းဖို့နေ့တစ်နေ့ဖြစ်ပါတယ်။ဒါကြောင့်မို့လို့သခင်ယေရှုခရစ်က
ဥပုံနေသည်လူဖို့ဖြစ်လူသည်ဥပုံနေဖို့ဖြစ်သည်မဟုတ်လို့ရှင်မာကုခရစ်အခန်းကြီး2အငယ်29မှာဖော်ပြထားပါတယ်။ဒါကြောင့်ဖျားသခင်ဟာလူသားအလုံးတွေကောင်းခြင်းမင်္ဂလာဖြစ်စေဖို့ရန်အတွက်ဥပုံနေကိုဖန်ဆင်းခဲ့ပါပြီ။ဒါကြောင့်မို့ဒီနေ့ကိုတည်ရန်ခွဲထုတ်လို့တရှင်းစေခဲ့တယ်လို့တို့ဖြစ်လို့လည်းပဲနားရရဲ့ကိုဖျားသခင်ကျွန်တော်တို့လက်ဖွဲ့ပေးခဲ့ပါပြီ။ဒါကြောင့်တောတာရှင်တို့အနေနဲ့လည်းပဲဖျားသခင်ဖန်ဆင်းထားတဲ့နေ့ရက်တရက်ဖြစ်တဲ့ဥပုံနေဟာကျွန်တော်တို့ဖန်ဆင်းတဲ့အရှင်သာဝရဖျားကိုယုံကြည်လက်ခံခြင်းဖြစ်ပါတယ်။ဒီဥပုံနေကိုကျွန်တော်စောင့်နှင်းခြင်းအဖြစ်သာဝရဖျားကိုမှန်ကန်စွာကိုးကွယ်နိုင်ခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကောင်းကြီးမင်္ဂလာကိုတောတာရှင်တို့အရောက်စီတိုင်းလည်းပဲရယူခံစားနိုင်ကြပါစေ။အာမင်။ရှင်မေဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သမဟုတ်989ဘခိုးစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့www.awrmyanmar.org ဖြစ်ပါရဲ့ရှင်။သောတာရှင်များရှင်။ဓာရီတော်အသံစာပြီးစာဥဌာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်း၊ခရစ်တော်၏အသက်တာနှင့်တုန်သင်ချက်များ၊သင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်း၊ရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာဥသင်တန်းကျမ်းမာခြင်းနှင့်တက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှတ်683ဘ ਹੁ စာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာAWR မြန်လင်းချင်းအတံမြန်မာအစီအစဉ်ကိုနာနဲ့6ရက်ခွဲမှ9ရက်အထိ31မီတာ kHz 9033ညာပိုင်း9ရက်မှ9ရက်ခွဲအထိ22မီတာ kHz 13625အနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ AWR မြန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနေအသင်းတော် KSDA အာကခွန်မှအတံလွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ